me pyo ba kaung ne me pyo ba lo pyo me ho ba bo no yau cha yu la ro ho kaung ne ha le shi do ma kaung ne ha le shi ya bo no to khu khu decision cha dai a lo swei nwe ni ya apai gre pyaung le wa de kaung na le shi do lo ta kha le cha ya hni ya ma kaung na le shi ya o da me ho yau cha yu ya kaung ne tin na ba e ha cha na long da ya twa ta ya ba me di ou naung ne sait ne ho ko chin taik khan ne pyan pyo thain thain ya apai lo myin ne bo no အဲ့တော့ပပါရောပေါ့အဲ့တော့ခလေးလေးပဲရှိသေးရဲ့အဲ့လိုမျိုးအဲ့တော့ခောက်ဖုန်းခလေးပေါ့အဲ့ကျွန်မအိမ်ကလည်းအဲ့လိုမျိုးအဲ့တော့ဖုန်းတွေကကြတော့ဟိုအခုမှသာဖုန်းကိုဟိုပါပေါ့အဲ့လိုအများကြီးပေါ်လာပေါ့အဲ့တော့ဖုန်းကလည်းအရင်ရှားရောပေါ့နော်အိမ်ကဆူမဆိုးရနဲ့အဲ့ကွက်ကိုကြိတ်ပြီးရောပဲဖြည့်ရှင်းလိုက်တယ်အဲ့လိုမျိုးအရင်တော့ကတော့ကွက်ကိုစကင်တာအိမ်ကပဲဝယ်ပေးရပေါ့အဲ့တော့ကတော့သူအလူကြီးဆိုတော့အကွက်လည်းခလေးဆိုတော့ဘလောက်တန်တယ်လဲပါလဲမိပါဘူးကိုယ်ဝယ်ကင်တဲ့ဖုန်းလားအဲ့လည်းမသိရောစေသိန်းကျော်လာတော့ရှိမှာပေါ့ဟုတ်ပြောက်သွားအဲ့ချိန်တော့ခလေးဆိုတော့ဟိုဖုန်းကိုနှစ်မျိုးပါတယ်အိမ်ကစုမှာအရန်စိုးရင်လည်းဥမာကွာအဲ့ဖုန်းပြောက်သွားနောက်တစ်ခေါက်ကြာငါဖုန်းပေးမကင်တော့ရောငါတို့တေးပြီပေါ့တငယ်ချင်းနေလည်းပေါ့ရှောက်ဖလန်ဖလန်ထားလို့မျိုးအဲ့တော့စေချော်တက်လေးလုံးဝခလေးလေးဆိုတော့ဆယ်ရန်ပြီးကာစားလေးလာမသိဘူးအဲ့လိုမျိုးဆိုတော့အဲ့ရောပဲအဲ့လိုလန့်နေတငယ်ချင်းနေလည်းမဆက်တော်ရမှာဖညာပေါ့အဲ့အဲ့လိုကလိရပေါ့ကလိရဲ့နောက်ပြီးတော့အဲ့လိုဖုန်းနဲ့တဲ့ကအရှိသမျှအဲ့လိုမျိုး app တွေအဲ့တော့ app တွေအောင်မှာနည်းနည်း app မှန်တော့မသိဘူးအဲ့တော့ application လို့ခေါ်မှာလားအဲ့ရှိသမျှဟာအကုန်လုံးစော်တယ်အဲ့လိုမျိုးအကုန်လုံးစော်တာပေါ့ကလိရပေါ့အကောင်တော့မဟုတ်ဘူးအကောင်လုံးအဲ့ချိန်မှာတော်တော်များများကင်နိုင်နေပြီအကောင်တော့မဟုတ်ပါဘူးလူပါပဲဩအဲ့ဒါတော့ဟိုကခေမားကလည်းဒီကြားထဲမှာသူကလည်းနိုင်ငံသားထွက်သွားရယ်ထွက်သွားပြီးတော့သူပြန်ရောက်လာတချင်ကအရင်ကရိုက်ဝင်ရိုက်မယ်လည်းမရိုက်ဖြစ်တာပေါ့နော်အဲ့နဲ့ရိုက်ကြမယ်ဆိုပြီးတော့အဲ့လိုပြောနေတာတော်တော်ကြာပြီသူမရိုက်ဖြစ်မရိုက်ဖြစ်နေအဲ့ဒီတစ်ခေါက်တော့မှကဲရိုက်လိုက်တော့မယ်ဆိုပြီးတော့အဲ့လိုရိုက်ထိုက်တာပဲဒီလိုပဲအဲ့နဲ့ထွက်သွားပေါ့ပြီးသွားတယ်ဖြစ်ရဲ့ဖြစ်ရတယ်ဟုတ်ဘလို့ join ပြောပါသူတို့เนี่ยအမှန်တိုင်းပြောရမီးဆက်တို့သချင်းစားလုံးတော့အတူတူပဲလေပျော်စရာကြီးကိုပါတော့အဲ့ချိန်မှာတော့အားတူတူပဲဆိုအတူတူကြီးပြင်းလာတဲ့လူတငယ်ချင်းတွေလို့ပြောလို့ရပါတော့တခစ်တခါရဲမှာတခါရဲအတူတူကြီးပြင်းလာကြရဲအတူတူစိုးစားခဲ့ကြအဲ့တော့အရင်ကခင်နေတာပြောရှိုးပွဲမှာလည်းတော်တော်များတူတယ်လုံးဝအပြင်မှာဈာရဲမှာလည်းအမြင်တွေ့ဖြစ်တယ်တော့တငယ်ချင်းအရင်ကြီးပေါ့နော်အဲ့တော့ဘာမှတိတ်ပြောစရာမလိုရိုက်မယ်ဆိုအခေရိုက်ဆိုရိုက်လိုက်တာသူကတော့သူကတော့အခုဘယ်လိုပြောရမလဲ relationship ကိုတိတ်အယုံကြည်မရှိတဲ့ပုံစံမျိုးဖြစ်နေတာပေါ့နော်မိဆက်နေရတော့အမယောက်ျားမယူပြောရောက်ျားယူရဲဆိုသူကအမြင်ပြောရဲချစ်ကပြောရခက်တယ်မဟုတ်ဖူးစာပြောရခက်ပါရဲဟုတ်ဟုတ်ဟိုဖူးစာအချိန်တန်တော့သူနဲ့အဆင်ပြေလို့တွေ့မှာပေါ့နော်ကိုကအသက်ကြီးလာတဲ့အချိန်နဲ့များပေါ့နော်ကိုဘယ်လိုကောင်းလေးနဲ့အဆင်ပြေမလဲဆိုတော့ကိုရိုင်းလည်းမိဆက်နေဆိုတော့အရင်တော့အကြိုက်တယ်မတူတော့သလိုအသက်ကြီးလာတဲ့အများသူလည်းလို့ပြောင်းသွားမှာပဲဆိုတော့ဖူးစာပါပဲဟုတ်မပြောပါဘူးကောင်းတယ်ပဲပြောဘယ်လိုပြောမလဲဟိုပါပေါ့နော်ယောက်ျားယူလာတော့ဟိုကောင်းတဲ့ဟာလည်းရှိတော့မကောင်းတဲ့ဟာလည်းရှိရပါတော့အရင်တော့ကတော့မိဆက်နေဆိုလည်းခုထင် adjust လုပ်နေရ adjust လုပ်နေရဆိုအရင်တော့ကတော့တက်ရောက်သေးဆိုဟိုအရင်လေးကလည်းကိုကငငယ်လေးကလှုပ်ချင်တာလှုပ်တယ်လူဆိုတော့အဲ့လိုတက်နိုင်ပေမယ့်လှုပ်တယ်ဟိုမိဘကလည်းကိုတခုခုတက်နိုင်ပေပြောရင်လည်းတိုင်တော့တိုင်ပေလိုက်တာပဲဒါပေမဲ့ကိုကသူတို့လာပြီးတော့ဟိုကိုကလှုပ်ချင်တာပေးမလို့လည်းကိုအတင်းလှုပ်တာပဲလေအဲ့လိုမျိုးလှုပ်နေတယ်လည်းအဆိုတော်ဖြစ်လာပြောရမယ်ဆိုအဲ့လိုမျိုးဆိုတော့ဟိုအဲ့လိုမျိုးတိုင်ပင်ပြီးတော့နှစ်ယောက်တစ်ခုခု decision ချတာအဲ့လိုဆွေးနွေးနေရအပိုင်းဒီပြောင်းလဲသွားရယ်ကောင်းတာလည်းရှိသလိုတစ်ခါလေကြာရင်ညှိရယ်မကောင်းတာလည်းရှိရအောင်ဒါပေမဲ့ဟိုယောက်ျားယူတာကောင်းနေထင်တာပဲအဲလလန်းတွေလားအိမ်တော်လားမေးတော့မလားအဲရောလေယောက်ျားကြောင့်မမေးနေရလဲဟုတ်ကြည့်ပြပါရယ်ဟုတ်ဒီဆက်နေတချင်းနေထောင်မယ်သိမှာပါယောက်ျားယူမကောင်းတဲ့အကြောင်းနေပြီပဲပြောရမယ်ဆိုရင်လေအဲ့တော့အမဟိုဒါဒါလူနဲ့ပဲဆိုင်ပါရဲ့ဟိုကောင်းတဲ့လူတွေကကောင်းလို့မကောင်းတဲ့လူတွေကမကောင်းဘူးအဲ့လိုငယ်တဲ့အချိန်မှာတချို့ေကြတော့လေမငြိမ်တဲ့လူတွေရှိမယ်ဒါပေမဲ့အသက်ကြီးသွားတဲ့အချိန်တိုင်းသူကငြိမ်သွားတဲ့ဟာလည်းရှိမယ်ပေါ့နော်အဲ့လိုမျိုးဆိုလူဆိုကဟိုတစ်လုံးကောင်းလာပြီးတော့လေအိမ်အောင်ပြုတ်ပြီးသွားတဲ့အချိန်အသက်ကြီးတဲ့အချိန်မှာဆိုးသွားတဲ့လူတွေလည်းရှိရပေါ့နော်
အဲ့တော့ဟိုယောက်ျားရဲ့မိန်းမတွေဆိုတာထဲလူတွေကတော့လူရဲ့တဘာဝကွာလို့စိတ်တွေအမျိုးမျိုးပြောင်းနေတာယာတက်တယ်ဓာတ်တွေပါပဲဒါပေမဲ့အဓိကကတော့ဟိုပေါ့နော်ကိုချင်းစာတရားရယ်နောက်ပြီးရင်ဒီတန်ရောစင်လေးရယ်ဒီကိုလှုပ်ထားတဲ့ commitment တစ်ခုပေါ့နော်ကိုကအဲ့နောက်တစ်ခုတီထောင်တာဒီတီထောင်ဒီ commitment ကိုကိုကတစ္ဆာရှိတစ္ဆာရှိရယ်ဆိုတာဒါဟိုကပေါ့ဟိုခါကျရင်နှလုံးသားရက်သွားတာယာပဲမယ်ဒီအုံနောက်နဲ့စိတ်နဲ့ဟိုကိုချင်းတိတ်ခံနဲ့ပြန်ပြီးတော့ထိမ့်သိမ့်ရတဲ့အပိုင်းလိုမြင်နေပေါ့နော်အဲ့လိုတစ္ဆာတရားကြောင့်ဒါမလို့ပါအဲ့လိုထိမ့်သိမ့်နေရတော့မသိအခုမိဆိုင်လဲလမ်းလုံးနေတော့ပေါ့နော်အခုမှတိတ်မကြသေးဘူးဆိုတော့အခုပူနွေးနေရောအဲ့လိုမျိုးဆိုတော့ဟိုအဲ့လိုပဲမထိမ့်သိမ့်ပါဘူးအဲ့လိုမျိုးဟိုယုံတော့ယုံကြည်တာပဲလေယုံကြည်ရပဲနှစ်အောင်တော့ပွင့်နေတငယ်ချင်းလိုပဲမဆင်တော့တငယ်ချင်းလိုပဲဟိုနှစ်အောင်တော့ရွေးတူတွေတက်နှစ်တန်မူရဲ့လူတွေဆိုတော့အဲ့လိုတငယ်ချင်းလိုပဲသွားတော့အရင်ကြီးထွထွထူထူတော့မရှိခုနကပြောရဲညှိရတဲ့ဘိုင်းတွေတခုခုဆိုရင်ဟိုဆုံးဖြတ်ရတဲ့ဟာတွေပေါ့နောက်တစ်ခုကအဲ့လိုတချင်းရဲ့အချိန်တိုင်းအရင်တော့ကဘယ်သူမှဘေးနားမှာမရှိနေအခုကြားသိရမလားဟိုသူကဧကန်းမှာကိုကဟိုကအဲ့လိုမျိုးကြီးဘလို့လဲအဲ့လိုတချင်းရဲ့အချိန်တိုင်းသူ့ကိုလည်းပေးမဝင်အဲ့လိုမျိုးပေါ့နော်ကိုပြီးရင်အိမ်လုံးတွေပါလေလောက်ရအဲ့အလေးကိုပဲပြောင်းလဲမှုရှိတာပေါ့ကျန်တာကတော့မရှိပါဘူးထွက်လာနိုင်တာပေါ့အဲအဲ့နိုင်အသေးခွဲတချင်းလည်းထွက်မှာပါဟုတ်ဟုတ်တော်တော်များများလိုက်ရောပါတယ်ဟုတ်ကဲ့အိမ်လုံးတွေပါလေမလုပ်လည်းရတာရရရရသူနဲ့ကိုနေရလို့မျိုးမိမယောက်ျားတော့မခွဲဘူးပေါ့နော်သူလည်းလှုပ်ကိုလည်းလှုပ်သူအားအချိန်သူအားအချိန်သူလှုပ်ွားကိုအားအချိန်ကိုလှုပ်ွားအဲ့လိုမျိုးပဲအရင်ချစ်ပါရဲ့လို့အမြဲတမ်းဘယ်လိုပြောမလဲအမြဲတမ်းတတိယပြီးတော့အမြဲမေတ္တာပို့သပေးနေပါတယ်ကျမချမ်းသာပြီးပြောရှင်ပါစေလို့ဆက်စတောင်းပေးပါတယ်လို့ဟုတ်ကဲ့ပါ